Welcome to AIT, Asian Institute of Technology. So AIT is a school of engineering and technology. Now, the School of Management. The School of Management solution is the number of faculty. The School of Management solution is the number of faculty. The application solution English writing to go away through a CCA project as well as writing to go Lila with your P resolution. The Nazo Massive Mat Chow Yard is Russian or the Wenguin Chi would Wenguin Shaku, the scholarship Yabu Dogata, Kuyi Yawai. Janagaro, the Poma Mabe, the General Scholarship Yabu Solution, the General Lota Dreejon, Kuya, the FEMA, the who found Kuya FEMA, she a Dreejon, a Bomu Divio, the scholarship or the Kuya. ဆရာဘာနာဒီစကောလာနဲ့အကြောင်းလာတက်ရှင်တဲ့အကြောင်းသားတွေအတွက်ပေါ့နော်ဆိုတော့စကောလာနဲ့အကြောင်းဝင်ကိုကျွန်တော်အတူတူရှောက်ရတာလားဒါမှမဟုတ်ဆိုရင်အကြောင်းဝင်ရှောက်ပြီးတဲ့အခါမှာစကောလာပြည့်တက်ပြန်ထွန်းရတာမျိုးလားအဲ ဒီကလို့ဖိနရှယ်ဆပ်ပို့လိုရလို့ပြောလိုက်တာနဲ့သူကဒီကျောင်းဝင်ကိုကျွန်တော်တို့သူလက်ခံပြီးဆိုတာနဲ့သူကကျွန်တော်တို့နဲ့တက်ဆိုင်တဲ့စကောလာရှစ်ကိုသူကရရှိတယ်။အဲ့ထက်ကနေမှသူကဘယ်စကောလာရှစ်နဲ့ကိုက်ပါလဲဆိုပြီးတော့ပြန်ပြီးတော့ရှာပြီးတာပေါ့။ဘာကွာကောင်းဆိုတော့ကျွန်တော်တို့ဟိုဥမာတခြားကျောင်းတွေကိုကျွန်တော်တို့ကစကောလာရှောက်တယ်ဆိုလို့ကျွန်တော်တို့ကဒီကျောင်းမှာတက်ချင်
ဒီ visa ကိုတိုက်ရိုက်တက်တယ်ပေါ့နော် AIT မှာကျတော့ဒီအဲ့လိုပေါ့ကျွန်တော် AIT မှာဒီကျောင်းမှာကျွန်တော်တက်ချင်တယ်ဒီ scholar ဒီကျောင်းကိုတက်ချင်တယ်ဒီ scholar ကိုရှောက်ချင်တယ်ကျွန်တော်ရှောက်လိုက်တယ်ဘလို့ပဲရှောက်ရှောက်ရင်းဆုံးသူက application form ရင်းဆုံးဖြည့်လိုက်တယ်အဲ့တော့ကျွန်တော်ဖြည့်ပြီးသူကလက်ခံပြီးဆိုတော့ねကျွန်တော်နဲ့သက်ဆိုင်တဲ့ scholarship တွေကိုသူကပြန်ပြီးတော့ရှာတယ်ဟုတ်အဲ့တော့ကျွန်တော်တို့ဟိုအားသာချက်တစ်ခုကတော့ဟိုကျွန်တော်တို့ရှောက်တဲ့ဒီ scholarship ကရချင်မှရလိမ့်မယ်ဒါပေမဲ့တခြားကိုယ်နဲ့သက်ဆိုင်တဲ့ scholarship ရှိရဆိုရင်တော့ကျွန်တော်ထပ်ပြီးဒီ packet နဲ့ plan B နဲ့ထပ်ပြီးတော့ပေးရအောင်အဲ့လိုမျိုး qualify ပေါ့အဲ့လိုမျိုးရှိပါတယ်ဆိုတော့အဲ့ scholarship ကလေဥမာဟိုစမတက်သေးတဲ့သူတွေပေးရလာမှမဟုတ်ဆိုတက်နေပြီးမှာပေါ့နော်ကိုယ့်ဘက်က financial တခုခုလိုအပ်ချက်ကြောင့်လို့ဆိုရင်တော့ဖြတ်ချောင်းလို့ပြီးတော့အကြမ်းမျိုးရှိတာအဲ့လိုမျိုးတော့ဟိုရှိတော့ဟိုတက်နေတဲ့နေရာမှာကိုယ်ကဟို financial အဲ့လိုပေးတာနေရာမရှိဘူးကျောင်းစပြီးတော့ရှောက်ပြီးဆိုတော့ AID ကတော့ဒီအနေဆုံးတခြားကျောင်းတွေတော့တေချာတော့မသိဘူးเนาะ AID ဒီကတော့ဒီ AID fellowship ပေါ့เนาะ partial scholarship ပြီးတာရှိတယ်ဒီဥမာ50ရာခိုင်နှုန်းဒီ65 80 80ရာခိုင်နှုန်းလို့မျိုးပြီး partial အနေနဲ့ပြီးတာရှိတယ်ပေါ့ဒါကြောင့်ဒီဟို full scholar များအရတဲ့သူတွေအတွက်ဒါပြီးတဲ့ scholarship เนาะအဲ full scholar ရပြီဆိုတော့ဆိုလို့ရှိရင်လည်းဒီ full scholar နဲ့ပတ်သက်တဲ့ဒီ financial support ပေါ့เนาะလုံလောက်ပြီးတယ်ဒါအစကလေးကကိုကကျောင်းစလျှောက်တယ်။ကိုဒီစကောလာရရဆိုတော့ ਨੇ ဒီတိုင်းပဲသွားတာ။ကျောင်းတက်နေနေမှာကိုကထပ်ပြီးတော့ကိုပေးတာလို့မဟုတ်တော့မရှိဘူးပေါ့နော်။ဒါပေမဲ့တခုရှိတာကကျောင်းတက်နေတဲ့ကိုက partial scholarship ရနေတယ်။ကိုနဲ့ကို့မှာဆက်သွယ်ရှိလို့ကိုကိုဒိုနာပေးခြင်းနဲ့တူရှိရဆိုတော့ဒါအဲ့လိုမျိုးအခွင့်အရေးရှိရနေရှိပါတယ်။အဲ့လိုမျိုးတော့အခွင့်အရေးရှိနိုင်တယ်ပေါ့နော်။ပုံမှန်အဖြစ်တော့ဒါ partial scholarship ရှိတယ်။ဒီ full scholarship ရှိတယ်။so full scholarship ကရောဆိုတော့ဒီကျောင်းလာကပဲလားဒါမှမဟုတ်ဆိုရင်ဒီစာစည်းတွေပါပဲလား
full scholarship ဆိုရင်တော့ဒီ academic fee ပေါ့နော်ဥမာကျွန်တော် master ဆိုလို့ရှိရင် master နှစ်နှစ်တော့ဒီ registration fee ရေရှိတယ် academic ဒီ fee နဲ့ tuition fee တွေထားလိုက်ပုံပေးတယ်အဲကျွန်တော်နေစဉ်၄ထိုင်စရိတ်တော်လည်းပြီးတယ်ပြီးတော့ဒီကျွန်တော်တို့ pass ပြီးတယ်နော် pass ရင်ကျွန်တော်တို့ဒီကျွန်တော်တို့ဒီတကူရေတော့ဖို့အတွက်တလောက်တလောက်ဆိုပြီးပြီးရရှိတယ်ဟိုလို့ပြောရမလဲဒါ level allowance ဆိုတာအဲအဲ့တော့ကိုပြောလို့ပေါ့ပေးပါတယ်ဒီ academic fee လည်းပေးတယ်နေထိုင်စရိတ်တော်လည်းတသက်ပေးတယ်ပြီးတော့ဒီကိုယ့်ရဲ့အသုံးစရိတ်တော်လည်းတသက်ပေးတယ်ပေါ့ဆိုဒီမှာမာကျောင်းသားတွေနေပေါ့ scholar နဲ့တက်နေကျောင်းသားတွေရှိလားဟုတ်ရှိပါတယ်ဒီ AIT မှာကဒီမြမကျောင်းသားဒီများတယ်လို့ပြောလို့ရပါတယ်များရဲ့ဆိုတာဒီဟိုက balance ဖြစ်တယ်ပေါ့နော် AIT မှာအဓိကများတာကတော့ဒီကျွန်တော်ဒီအားရှာပေါ့နော်ရှေ့တယ်ပိုင်းကဒီအိန္ဒိယလိုဒီဒီပေါ်လို့များတာရှိတယ်ပြီးရင်အဲ့ဒီရပြီးလို့ရှိရင်ဒီမြမာလေးရှိတယ်မြမာတွေထဲမှာဆိုလို့ရှိရင်လည်းအများကြီးပဲတော်တဲ့လူတွေအများကြီးပဲဒီ scholarship full scholarship တွေနဲ့လာရှိတယ်master တော့ phd တော့တက်နေရလို့ရှိတယ်။ပြီးရင် partial scholarship နဲ့လာတက်တဲ့သူလည်းရှိတယ်။အဲဒီကနေမှဒီ AIT ကနေမှဒီတစင်ဒီဘာကောင်းမှသူတို့အလုံးလုံးတဲ့သူတွေရောဒီတခြား AIT ကနေတစင်တခြားဟိုသွားပြီး phd တက်တဲ့သူတွေရော student exchange program နေနဲ့သွားတဲ့သူတွေရောအများကြီးပေါ့နော်။ဒါ AIT ကဒီညီမလူမျိုးတွေအနေနဲ့ဒီ level မှာဒီကျေပြတ်နေတယ်ပေါ့နော်။ဒါတော့ပြောလို့ရပါဘူး။ဆိုတော့ဒီမှာလေးညီမចောင်းသားတွေအတက်များဆုံးမိချပါအောင်လူမျိုးရှိအပြင်းပြဖြစ်နေတာအများဆုံး major ဆိုရင်တော့ကျွန်တော်အနေနဲ့ဟိုတခြားမသိဘူးဒါပေမဲ့အများဆုံးတွေ့ရတာကတော့ဒီ SCRD ပေါ့နော်ဒီ sustainability ဒီ development ဒီ environment အဲ့ဘိုင်းဒီမှာဆိုလို့ရှိရင်ဒီမြန်မာကျောင်းသားအဓိကများပါတယ်ဟုတ်တယ်တခြားဒီ engineer နဲ့ပတ်သက်လို့ရှိရင်လည်းမြန်မာကျောင်းသားရှိတယ်ဒီ technology ဘိုင်းဆိုရင်တော့ဒီမြန်မာကျောင်းသားရှားတယ်လို့ပြောလို့ရတယ်တခြားဒီ engineer တို့ဒီ environment ပတ်သက်လို့ရှိတယ် school of management ဆိုလို့ရှိရင်လည်းဒီညီမကျောင်းသားတွေတစ်နှစ်ပြီးတစ်နှစ်ဒါဝင်ဝင်လာရလို့ရှိတယ်နည်းနည်းအများပေါ့ဒါပေမဲ့အဓိကများတော့ engineer နဲ့ဒီ environment ဘိုင်းကတက်တဲ့ကျောင်းသားတွေဆိုတော့ဒါတော့ကျွန်တော်ရဲ့ interview ဟိုလေးကုန်ပေးမှာပေါ့နော်ဆိုတော့အခုလိုကျွန်တော်ရဲ့ interview မှာလာဖြည့်ပြီးတဲ့ကိုသူတင်ချက်တူရှိတယ် okay okay အခုလိုလာရောက်ပြီးတော့ဝင်ရတဲ့တွေ့လဲကျေးဇူးတင်ပါတယ်အားလုံးကတိအောင်ရှင်းပေးရတယ်ကိုရစေနာပေါ့ဆာဒါအားတော့ကျွန်တော်ဟိုပေါ့နော်အင်တာဗျူးအဆုံးသတ်လေးပဲဖြစ်ပါတယ်ဆာကျွန်တော်ရဲ့ video ကို sorry ကြည့်ချုပ်ပြီးလို့အထူးမင်းတင်ပါတယ်ဆာ see you in next video AIT ကို7 shot စီမယ် AIT ကအရန်ကျေတယ်ကွာအရန်ကျေတဲ့ခါကျတော့အလိုချင်းချင်းရှောက်လို့မရမြောက်စရာစပိန်နဲ့ရှောက်ပြီးတော့တက်တော့ Let's go let's go Hey, ANU လာတာဘယ်လိုလဲလိုခံစားလဲ How do you feel? ရမ်းကြော်ရယ်စပိန်ပြရရမ်းကြော်တော့လဲ Hey, ဘယ်လိုခံစားလဲ To do what? To do what? စပိန်ပြရလဲ